ชื่อจาเน่ก็แมนลีมา300เอพี่ออยางกงมาแล้ว300พี่ออมณีอ่ะหินทราหินทราตัวหินทรามาออนซอบัวเนี่ยลุกซาနေတဲ့သူတွေမှာအများကြီးပဲ။ तू อ่ะမောက်ดิဘာဖြစ်လို့လဲ။ဘော तू อ่ะပူစီနေ။အဲ့ဒီသဘောတာမင်းဘာသာမင်းကြက်မှာပဲဖြစ်ဖြစ်ပူစီပဲဖြစ်ဖြစ်မင်းတို့ရောဒီမှာကားလို့နေအောင်ဆိုဘာပြန်လာပြီ။ชีจาก็จรเนี่ยยุคสินกาอี4กาเหมี่ยวปะเนาะ4กาเหมี่ยวมามาถ้าไอ้เหล่าเนี้ยลูกโอ้อันตรายเนี่ยไอ้เหล่าเนี้ยอาบีจ๋าเลยพี่แล้วมะควยปริตัตเนี่ยก็อันตรายวินเย็นจ๋าတော့โหยังได้เปาะชวนมีดูไอ้เหล่าเนี้ยมันเล่นมารู้บ่าวสุเลยวินเย็นจ๋าในเฉยมายังจะทิ้งตองท่ามีเนาะจรเนี่ยด็อกิเมนทารีเตอร์ป่ะแอคชั่นจม้ารอโหลลูกตาเนี่ยด้วยดีနိုင်ငံมาเตียะမြတ်တဲ့ဥပဒေမှမရှိတာစပြင်းနဲ့ခံပေါ့ไต่ตัวได้ดูดิบักอ่ะย่อจิ้งไปตัวปริตักก็ตรุอะคือပြောနေတာရော Facebook မှာတွေ့နေရောဆိုရင်တော့တိရွက်ကြည့်ရအကံပေါ့เนาะအဲ့မှာတော့တော်တော်များများကြိုက်ကြတယ်လို့အဲ့လိုမျိုးကြားတယ်ဒီကားမှာကျွန်တော်အနေနဲ့ကဘာမှလောက်ွက်မရှိဘူးအစကလေးကဒီကားကိုခိုးဝိုင်းอ่ะကြိုက်ကလေးကဒါကမကွေးရဇက်ရွှေကြရဇက်ပဲเนาะအဲ့လိုမျိုးပြီးတော့ဆီမပုံညာခင်ရပေါက်ထားတဲ့ဝတ္ထုမှာပါဝင်ွင့်ရတာနဲ့ကျွန်တော်ကျေးဇူးအများကြီးတင်ရတယ်ပြီးတော့ဒီကိုဝိုင်းကရိုက်နေတဲ့ကြော်တွင်မှာလည်းမင်းဒီထဲမှာဘာမှ idea နဲ့ over လည်းလုပ်ဆရာမလို့ဘောဘာပဲလို့အဲမင်းကိုကြိုက်သွားဖို့ပဲလို့ရပါတော့เนาะအဲ့လိုမျိုးပဲပြောထားတာလောကကဘာစိတ်ညာနေစေငါအချမ်းကလောင်းချွန်တယ်တို့တူရီအတွက်ကျွန်တော်အမေရဲ့ပြည်သက်ကြီးအားလုံးကျေးဇူးများကြီးတင်ပါတယ်။အဲနောက်ထပ်ကားတွေအများကြီးကိုလည်းကျွန်တော်စူးစမ်းပြီးတော့ရိုက်ကူးသွားပါမယ်။ပြီးတော့ဒီဆက်မကကျွန်တော်သွေးဆောင်ပိုင်းမှာထုတ်တက်လာအောင်လည်းကိုယ်စူးစမ်းနေပါတယ်လို့ပြော